စလန်းဆောင်းမှာတော့ဒင်းတယောက်ကကျောင်းတကျထွက်ပြေးနေပြီသူ့နောက်ကနေကြဲလောင်တဲ့မာဖီတန်တဲ့အတူငရဲခွေးကြီးရက်ပြေးလိုက်နေပါတယ်ဒင်းလည်းချွေးသီးချွေးပေါက်တွေကြားတဲ့အထီးပြေးနေပြီလမ်းအင်ချေယာမဲကြီးကိုထွက်ပြေးဖို့နဲ့ခမည်းလည်းအကြိုက်ခံရလိမ့်မယ်လို့ပြောလိုက်ပါတယ်အင်ချေယာမဲကြီးဟာဒင်းကိုကြည့်လိုက်သူ့ကိုလိုက်မယ်။နပေတော်မပြေးတယ်အကျန်းဆာငရဲခွေးလေးကိုကြည့်လိုက်တယ်ကျောင်းနောက်ဖြစ်သွားပါတယ်ဒီကိစ္စတွေမဖြစ်ခင်53တားရဲ့အလိုလောက်မှာဒင်းနဲ့ဆန်ဟာကော်လိုရာတို့ပြီလေရော်ရစ်မျိုးကိုဂျောလာချပြီးထူးဆန်းတဲ့လူတွေမှုအကြောင်းနောက်ဆောင်စမ်းကြပါတယ် ယို့မှာအိုဘရိုင်ယန်ဆိုရယ်လူလတ်ပိုင်းအမျိုးသားတရားအောင်တိတ်ဆုံသွားခဲ့တာဖြစ်ပြီးအများကောက်ချက်ချတာကတော့နှလုံးရဲ့တရားပဲဖြစ်ပါဗျာ။ဒါပေမဲ့အိုဘရိုင်ယန်ကအာသာသမားတယောက်ဖြစ်ပြီးအသက်ကလည်း60တော်ပဲရှိသေးတယ်ယားမဟုတ်လို့ဆန်ကဘလို့ဖြစ်ရလဲလို့မေးနေပြီးဆ ਿਆ ဝင်ကတော့တေးချင်းတရားဆိုတာပြောလို့မရဘူးလေလို့ပြောပါဗျာ။ဆန်ကလည်းဒါဆိုရင်အိုဘရိုင်ယန်ရဲ့အနားခွဆိုက်ချက်ကိုသိချင်တယ်ဆိုလို့ဆ ਿਆ ဝင်လည်းဒါဖြစ်လေအခုပဲရေခွဲပေးမယ်ဆိုကာအိုဘရိုင်ယန်ကိုဒင်းနဲ့ဆန်ရှိမှာပဲရင်ခွဲပေးပါဗျာ။ စကားရတဲ roommate, me, to to walk, ့ပေ follow, material, ါ်ပြောနေရအလုံးလုံးလေးပြီးနှလုံးသားအချောင်းမှာတော့ထူးဆန်းတဲ့ခုကိုတွေ့ကြောင်းနေအိုဘရိုင်ယန်ကနှလုံးရဲ့သေးတာဆိုပေမဲ့နှလုံးသွေးကြောတွေကတခုမှပိတ်မနေဘူးလို့ဆိုပါရတယ်။ဒါကြောင့်အသေးစိတ်စစ်ဆေးလိုရအောင်နှလုံးကိုဖြတ်ထုတ်လိုက်ပြီးဒင်းဟောကိုကန်ခိုင်းထားလိုက်ပါတယ်။ဆက်လဲဒင်းဟောခမျိုးမျိုးနဲ့ကြည့်နေတော့တရဲရွက်တည်းဟာသူ့မျက်နှာကိုလာဆင်းပါတယ်။ဒင်းမက်ဆန်လဲတယောက်နဲ့တယောက်လှောင်လိုက်ကြပြီးဆန်အားအိုဘရိုင်ယန်ရဲ့လက်ကအနာရီယာဘာဖြစ်တာလဲလို့မေးလိုက်ပါတယ်။ဆီယောင်ဝင်ကတော့လဲကြပြီးသေးတာပဲဂျမ်းမြန်နဲ့ပုံမိပါပေါ့လို့ခအီးနဲ့တံပြေလိုက်တာမဟုတ်လို့ဒင်းမက်ဆန်လဲညွှန်ရဲစကန်ကိုသွားကြပါတယ်။ ဂျေဒက်တာလီယာ FBI နေဖြစ်တဲ့ဒိမလက်ဆန်ကိုအထဲပေးမူဝင်မဲ့ထိုက်ဆောက်ခိုင်းတာပြီးခဏနေတော့စကမ်းမှုကအခန်းထဲကိုထွက်လာပါဗျာသူကအထဲမှာအကြိုက်တခုရှိလို့ဘသူမှအတွေ့မခံဘူးလို့ပြောလာတာမှလို့ဂျေဒက်တာလီယာအမိညာခံလိုက်တာဖြစ်ပေမဲ့လာတွေ့တဲ့ကောင်ကြီးက FBI နေမှလို့ဘာလို့ရမယ်မသိဖြစ်သွားပါဗျာအဲ့ဒါနဲ့အခန်းထဲကိုခေါ်ပြီး laptop ကိုပိတ်ကါလက်ကိုပိုးသက်စီနဲ့ပို့လိုက်ပါဗျာပြီးရနေဆန်ကကျွန်တော်တို့က O'Brien ရဲ့သေဆုံးမှုကိုလိုက်နေကြတာပါခမည်းတူတွေက O'Brien data ကိုတွေးခဲ့ကြတာမှလာလို့မိလိုက်ပါဗျာ စကန်မူကလည်းဝိုင်းနေတဲ့ဘောပြဖြစ်သွားပြီးအိုဘရန်ယာကတိုက်ချက်ကြီးကွာလို့ထပြပါရတယ်။ဒင်းဟာပလဲင်းထဤလိုက်ပြီးတိုက်ချက်ကြီးတော့ကျနာချသွားပြီလို့ပြောလိုက်တာမဟုတ်လို့စကန်မူကဒင်းကိုဆက်ကြည့်လိုက်ပြီးသူလည်းတိုက်ချက်ပဲဖြစ်ကတိုက်ချက်ဆိုတာသူ့တို့မျိုးရဲ့ဘောလုံးအသိမဲ့ဖြစ်ပါဗါရတယ်။အိုဘရန်ယာကလည်းသူ့ခြေသွုံတဲ့ငွေချင်းဖြစ်ပြီးအမြဲလေအဆက်အသွယ်ရှိခဲ့ကြပါဗါရတယ်။ဒါမဲ့တရက်မှာတော့ဘလုံးဆက်ဆက်ထက်တွေမရတဲ့အတော်တပတ်လောက်ကြာမှတော့အိုဘရန်ရဲ့အိမ်ကိုလူလူပြီးကြည်ခိုင်းရတာနေအခုလိုသေးဆုံးနေတာကိုမြင်ခဲ့ရတာပဲလို့ပြောပါဗါရတယ်။ တကားကြပြောပြောနေရပုဒ္ဒဆီကိုလက်မတုပ်လိုက်ချောင်းဆိုးလိုက်ဖြစ်နေပြီဆန်အားအိုဘရိုင်န်မတေးခင်မှာကြောက်လက်နေရမျိုးရှိလားလို့မေးလိုက်ပါတယ်စကန်မှုကလည်းရှိချောင်းနေအိုဘရိုင်နဲ့သူရောစုံဖုန်းပြောတော့မှသူပုံစံကတခုခုကိုအားကြောက်နေတယ်လို့ပဲလို့ပြောလိုက်ပါတယ်ဆန်အားလည်းအခုမျိုးမှာအိုဘရိုင်န်လိုပဲလူနှစ်ယောက်ကတပုံစံနဲ့တေးခဲ့ကြအောင်တော့ဆိုလို့စကန်မှုကတေးခြင်းတရားဆိုတာဒီလိုပဲလေလို့ပြောလိုက်ပါတယ် ဒင်းနဲ့ဆန်လေစက္ကန့်2ပြန်လာရပြီဒီကိစ္စဟာအသာမဖြစ်နိုင်ကြောင်းနဲ့တေသူတွေကအကောင့်ရရနေတော့လို့ဖော်ပြပြီးတေကြတဲ့အပြင်လက်မှလည်းအတဏီရလန်နေရမှုလို့ဆန်ကဘာကြောင့်ဖြစ်နိုင်မလဲဆိုတာကိုစဉ်းစားနေပါတယ်ဒင်းကတော့အကောင့်တွေကညားရမှုလို့ဘာကြောင့်ဖြစ်နိုင်တယ်ဆိုတာမျိုးမဟုတ်ပဲဘာကြောင့်ဖြစ်နိုင်ုံလဲဆိုတာကိုစွတ်တွေးတာပုံမှန်လိုက်မယ်လို့ပြောပါတယ်ပြီးရနဲ့သူကားစီကိုဒီလင်းနဲ့မတွားဘူးအဲ့ကောင်ကတစ်မျိုးပဲလို့ပြောလိုက်ပြီးခဝူးဝေးကနေပတ်သွားပါတယ်ဆန်လည်းနေရောင်ကြည့်လိုက်တော့ဒင်းကနာမှာအဖွဲချနေတယ်လူငယ်တိုက်ကိုမြင်လိုက်ရပါတယ် လူနဲ့အိုဘရိုင်ယန်ကိုနောက်ဆုံးမြင်ခဲ့ရဆိုတဲ့အင်ဒီနာဂျင်းစီကိုတွားချပြီးအမှုကြောင်ထပ်ဆုံဆန်းကြပါရစ်အင်ဒီနာဂျင်းဆိုသူကသူ့အိမ်ထဲမှာပစ္စည်းမျိုးစုံကိုမွေးရပြီးမွေးရဆလို့မိเจ้าအဆုံရှိပါရစ်သူ့ရဲ့အတော်ရတော့အိုဘရိုင်ယန်ကိုနောက်ဆုံးမြင်ခဲ့ရတာဘရိဘောက်ကနေသူ့ကိုကြည့်နေတာဖြစ်ပြီးသူကလမ်းလမ်းပြလိုက်တော့တကားကိုပြန်မိသွားတာပဲဖြစ်ပါရစ်ဆန်ကလည်းအိုဘရိုင်ယန်ကကြောက်နေပုံပေါ်လာဆိုလို့သူ့တို့ကပေါ်เจ้าနေသူကအကုန်လုံးကိုကြောက်နေရလို့ပြောပါရစ် ဆရာဗောင်ကြောတာလဲဆိုလို့ထို့သူဟာတီဗီမှာသုံးဘာကားတကားပြနေကြောင်းနဲ့အိုက်ကားရဲ့သုံးဘာကြီးဟာသူ့တို့ကတက်လိုက်မယ်ဆိုပြီးကြောက်နေတယ်လို့ပြောပါရီလက်ရှိမှာတော့တက္ကရာကြောက်နေသူကဒင်းဖြစ်ပြီးသူနာကောင်တွေကကြောက်နေနေပါရီဆရာအလီအိုဘရိုင်ယန်ဟာခြေဆင်းပြက်တဲ့အတန်တော့ကြောက်နေတယ်လို့ကြားလိုက်ရချိန်မှာတော့အိုဘရိုင်ယန်ကဘလို့လူရိုးလဲလို့မေးလိုက်ပါရီအဲအားကြောင့်ထို့သူဟာသေပြီးသားသူတို့ကိုတော့အတင်းမချချခင်ပေမဲ့အိုက်ကောင်ကအချိန်မကောင်းဘူးလို့ပြောပါရီသူဟာငငယ်ရောဟာကြောက်လူမိုက်ဖြစ်ပြီးမျိုးရတုတဝက်လောက်ကိုကိုယ်တစ်လုံးချုပ်ပြီးလောက်ရောက်တရွယ်တိတ်နေပတ်ဖို့ရယ်လို့ပြောပါရီ တေရလေအကောက်ကောင်းပဲဆိုတာထားရလိုက်တာမဟုတ်လို့အစူပါသူက "तू လေအဲ့လိုလှောက်ခံခဲ့ရတာလို့ပြေ आ, ာလိုက်ပါ"အဲအာကြောင့်ဆန်ဟာ"အိုဘရန်ရဲ့ကိုမြို့ရသူတည်းရမကျေနပ်ကြဘူးလားလို့"အစူပါသူက"မဟုတ်เจ้าနဲ့အိုဘရန်ရက "तू မိမတ်ဆုံးမိတဲ့ဟာလူကောင်းတယောက်ဖြစ်နေပါပြီ"လို့ပြောပါတယ်ဆန်တို့လည်းအိုဘရန်ရဲ့လက်မှာလက်စွပ်ရအောင်မြင်ခဲ့ရတာမဟုတ်လို့အိုဘရန်ရမှာ"မိမတ်ရှိခဲ့ရတယ်ဆိုတာသိချသွားပြီ तू မိမတ်ဟာလွန်ခဲ့တဲ့အနည်းနဲ့ဆယ်လောက်ကပဲသိသေးတာကိုသိလိုက်ရပါတယ်"တေရတော့"အွေတစ်ကောင်နဲ့အလုံများနေပြီအဲ့မွေဟာကြောက်တဲ့သူတွေရဲ့ပုံမှာပဲစားရတဲ့ဘုံတွေတက်တက်တယ်လို့ဆိုပါတယ်" ဒီလိုနဲ့ဒေးတို့လည်းမော်တော်ကိုပြန်လာကြပြီးဒေးကတော့တနအီမိုင်းနေတုံးနဲ့မောင်းနေပါတယ်ဆန်ကအနောက်ကစပယ်ကကြော်တတ်တော်ပါလို့ဒေးကိုပြောလိုက်ပြီးဒေးကလည်းမျိုးထဲမှာဘေးကောင်လို့ဒီလိုပဲမောင်းရတယ်ဆိုကာမော်တော်ကိုကျော်သွားပါတယ်ဆန်ကလည်းမော်တော်ကိုကျော်သွားပြီလေဆိုလို့ဒေးကကားရဲ့ကြီလောက်များနေတာကကို့လိုက်ရင်တိတ်သွားပါတော့ဆိုပြီးကားမရှိမချင်းအိုင်နာပါပဲပတ်မောင်းနေပါတယ်အဲဒီချိန်မှာ EMFC ကနေအတက်ထွက်လာပြီးဆန်လည်းအတက်လာတဲ့ဘက်ကိုချင်းကြီးလိုက်တာဒေးစီယာလေးလာနေရဖြစ်နေပါတယ် အဲ့အားကြောင့်ဒင်းလေကအလန်လာကြဖြစ်သွားပြီးဆန်ကတရေ၆ခံနေရပြီလားလို့ပြောလိုက်ပါတယ်။နောက်တစ်မနက်မှာတော့ဆန်အားဘော်ဘီကိုအကြောင်းစုံပြောပြလိုက်ပြီးမော်ဒယ်ကိုပြလာတော့ကားတွေဝင်ပြီးတချင်းအောင်စုံနေတဲ့ဒင်းကိုမြင်လိုက်ရပါတယ်။ဆန်လည်းဒေးစီရောရောက်တော့ဒေးဟာသူ့လက်ကချစ်ရတွေကိုပြပါဗားတယ်။ဆန်အားလည်းဒင်းအဲ့ဒါဆိုရင်ဘော်ဘီဘောတာတိတ်ချနေပြီဆိုပြီးအခုဖြစ်နေတာတစီရောကလို့ပြောပြပါဗားတယ်။ဒေးကလည်းအလန်လာကြဖြစ်သွားပြီးပြီးမှအဲ့ဒါဘာလဲလို့မေးလိုက်ပါဗားတယ်။ ဆရာလေးရတဲ့ချုပ်သူတွေရာတေးပီတာတွေတစီတွေတက်စီတွေကိုယောဂပေးနိုင်တယ်လို့ယုံကြည်ကြကြအောင် ਨੇ အဲ့ဒါကြောင့်ပဲလူတစ်ယောက်တေးသွားရေလူမြင်ဝဲမှာမထားပေးနေရေရေခဲ့တဲ့ကိုပို့ကြရလို့ဆိုပါရယ်အဲ့ရနေရှားနိုင်တဲ့ယောဂကတော့အစားတော့ဆက်စီလောက်ရှားလာမယ်ပြီးရင်ကြောက်လာမယ်အဲ့လိုကနေအကြောက်လုံးပြီးတစ်လုံးရတဲ့အစစ်တီဖြစ်လာလိမ့်မယ်ဆိုတာပဲဖြစ်ပါရယ် Oprah ရင်ဟာပထမဆုံးတေးရတာယောဂကသူစီနေစတင်ခဲ့တာဖြစ်ပြီးသူလည်းအတူတေးရတဲ့လူတစ်ယောက်ကလေတိုက်ချက်တွေပဲဖြစ်ကါသူတို့တော်ယောဂကဘီယာအတူတောက်ခဲ့တာမို့လို့အဲ့ရနေယောဂကူးခဲ့ရလို့ဆိုပါရယ် ဒဲရာဒါဖြစ်ရေကာယောဆိုလို့ဆန်အားမင်းဟာအိုဘရိုင်းရဲ့နှလုံးကို깟ခိုက်ရဘဲဆိုလို့ဒင်းဟာမင်းလေတည့်ရွေနေနဲ့ထိခဲ့ရလေလို့ပြောပါရီဆန်အားအဲ့လိုမဟုတ်ကြောင်းနဲ့တစီယောကာအလို့ကြောင့်ဖြစ်တာမဟုတ်လို့တာမန်ယောကာလို့ပြောလို့လူတကာအောင်မကူလို့ပြောပါရီတီးရတလောက်ဆိုရင်အိုဘရိုင်းရဲ့အပားအကြံလူတွေကလည်းအနိုင်ကျင့်တဲ့တဲ့ခက်ဆိုးဆိုးသူတွေပဲမဟုတ်လို့ဒင်းဟာကဘွတ့်မှအနိုင်မကျင့်ပါဘူးလို့ပြောပါရီဆန်အားရောမင်းတဘွားလုံးလက်ဆိုးတွေအနိုင်ကျင့်လာလေဆိုလို့ဒင်းဟာအော်မင်းကြတော့သူတော်ကောင်းကြီးပေါ့လို့ပြောလိုက်ပါရီ အဲ့တော့ဒီကိစ္စကဘလို့တားရမှာလဲဆိုလို့ဆန်အားသူနဲ့ဗော်ပြီးတော့အကိစ္စကိုဆွေးနေကြတော့တယ်မရပါလို့အောက်စင်းနေရတယ်လို့ဒင်းကိုမေးလိုက်ပါတယ်။ဒင်းကလည်းဆန်အားကိုငုံမဲမဲနဲ့ကြိလိုက်ပြီးငါတို့အခက်ကလေးတက်မှာကွာကမတော်လို့ပြုတ်ကျရင်ဘလို့လုံးမလဲလို့ပြောလိုက်ပါတယ်။ဒီလိုနဲ့ဆန်အားလည်းဒင်းကိုမင်းဒီတဲ့ထဲမှာအခန့်ပြောင်းထားပြီးလိုက်ပြီးအမှုအတွက်လိုအပ်တာတွေကိုအပြစ်မှာသွားရှာပါတယ်။ဒင်းကတော့တစ်စယောက်ကဆိုတဲ့စာအုပ်ကိုဖတ်နေပြီးစာအုပ်ကဟိုက်လေးလောက်ထားတဲ့စာရီဟာမင်းတရားတော့မဲအရှုံးသမားကနေစပြီးငကြောက်နေငူတော့မလာဆိုပြီးဖြစ်လာပါတယ်။ ဒဲဟ <ted 가 지> ်လည်းအထစ်ထစ်နဲ့လှစ်ဖြစ်လာပြီး나ယိုကြည့်လိုက်သူ့အတွက်ကြတဲ့၂၄နှစ်ယူတွေ့လိုက်နေပြာများနေပါတယ်။ဆံမြရောက်လာတော့ဒဲဟ်ဟာခုံပေါ်မှာဘီယာထိုင်တော့နေပြီး나ယိုလည်းရိုက်ခွဲထတာမြင်လိုက်ရပါတယ်။ဆံအက်လည်းဂျက်စီဘရိုင်ရဲ့အလောင်းဟာမိသကြိုရတာမို့လို့၁၀အရသူမဖြစ်နိုင်ဘူးလို့ပြောပါတယ်။ဒဲဟ်ကလည်းမင်းကို၁၀အရကတ်နေတဲ့အကြောင်းဟာမင်းဟာအနိုင်ကျင့်တဲ့သူဆိုတာတစ်ခုတည်းကြောင့်မဟုတ်ပဲတင်းချင်းတရားကိုကြောက်တဲ့စိတ်ကိုကိုယ်ခွဲထားပြီးကြောက်စိတ်ကိုပြန်တုံ့ချတတ်တာမို့လို့အဲကြောက်စိတ်ကပဲမင်းတို့ကိုပြန်တိုက်ခိုက်တာလို့ရှင်းပြပါဗါတယ်။အဲဒီချိန်မှာဒဲဟ်ဟာဘီယာတောက်နေတဲ့အင်ဂျင်နာလိုမျက်စိမှာပြေးရလိုက်ပါတယ်။ ဆက်လေအလန်တကြားနေဒင်းတော့ကိုပြေးလိုက်သွားပြီးဒင်းကပါစတရေကနေတတတော်န်းတုံးကိုအန်ချလိုက်ပါတယ်ဆက်လေအဲ့တော့ပါငါကအနည်းဆုံးတသေးယူမင်းနေရပဲကွာလို့ပြောလိုက်ပြီးဒင်းရဲ့တတတော်န်းရှိတဲ့နေရာကိုသူတိရဆိုပြီးသွားကြပါတယ်အဲ့နေရာကတော့တိတ်ခွဲစားဟောင်းရှိတဲ့နေရာဖြစ်ကအကုန်လုံးကပျက်စီးယိုယွင်းနေပါတယ်ဒင်းကတော့တက်လူကတက်နိုင်ဤအထေတော့ငါမလိုက်နိုင်ဆိုကကြောက်ကန်ကန်နေပါတယ်ဆက်အဲ့လေဒင်းကငါကဘေးမဲ့ရှိရလိငါစစ်ကိုလိုရဲလို့ပြောလိုက်ပြီးဒင်းကိုအတင်းရအောင်ခေါ်ပါတယ် အထဲဝင်မှုတက်နေပြိတိုက်တော့လေဒေဟအကြည့်ချုပ်သွားမှာကြောက်လို့ဆိုပြီးကာမိပြမယ်ညီလေးလို့ပြောလိုက်ကာဓာမီတရက်ကိုကောက်ခံလိုက်ပါတယ်ဆက်လေဘလိုပဲဖြစ်ဖြစ်ဒင်းပါရင်ပြည်တာပဲဆိုပြီးအထဲကိုခေါ်သွားကာတိုက်ပွဲထရောက်တာနဲ့ EMF ကအတန်နေဆမြည်လာပါတယ်ဒါမှမဲ့ဒေးဆိုင်ထွက်လာတဲ့နေရာညော်နေရမို့လို့ဆက်လေကိုအကူတုံးပြီပဲလိုက်စားဖို့လိုရပါတယ်ဒေရတော့တွေးကြမြင်တဲ့များအောင်ကြောက်နေပြီတနည်းအားအเจ้าမှာတော့အတန်မီနေရဲ့ဗီဒီယိုတခုကိုမြင်လိုက်ရပါတယ်ဆက်လေ၃ခေါက်ကြည့်ပြီးရင်ဗီဒီယိုဆွဲဖိတ်လိုက်မယ်ဆိုပြီးအုံပြေးมาဆွဲဖိတ်လိုက်ပါတယ် အထရေကနေအကြောင်ကျကြီးခုံထွက်လာပြီးဒင်းလည်းငေတန်ပါအောင်អޮပစ်လိုက်ပါ යි ။ចៅពូកោណလိုက်တာကွာ។တော့ဆန်လိုយកလိုက်ပြီးទុបតាပဲပြះឆាត់သွားပါရဲ့။ပြီးရနေကလည်းအលೌកានេះကိုទွားចាំပြီးសែនអាអូប្រៃရဲ့လက်ထက်လက်សុគကိုមើលနိုင်ရပါបាទ។ data ចောင်းអូប្រៃရဲ့မទីခင်ကជោលាទ ዋ កាជាទីចាំទ ዋ កាពីဒီកိစ္စအားនីសက်လာပြီးဆိုរအောင်ទិလိုက်ပါရဲ့។ဒင်းကလည်းស្បឿបបัวអនុទិបបัวကိုមិញတော့ data អូប្រៃရဲ့មេមាយបេះសុខាសែនអੌ ਲੈ ខលလိုက်ပြီးប៉ុននូបជីကိုកောက်កាន់လိုက်តានេះសែនយ៉ាននាយីជាលេបាត់လာပြီးဒင်းជាអកောက်ខាច់ကြီးតិសេរីយ៍ကိုមើល ကြောပိရရဲ့အနေထားမှုလို့စိတ်ကုန်မှနေထိနေရပြီဆန်ရလေအခြေအနေကိုချိန်မိရတယ်နောက်ကိုလှည့်ကြည့်လိုက်ပါရခဏနေတော့ဓမီရောက်ရောက်သွားတာမှလို့ပြန်လှည့်ကြည့်မှတော့နေရာအနေတချို့ရဲချေကုန်တော့ပြေးသွားတယ်ဒီဟိုမြင်လိုက်ရပါတယ်အဲ့ဒီချိန်မှာတစီရရပြေးလိုက်တာမှလို့ဆန်လေစားချက်တန်းနဲ့ပြေးလိုက်ပါရပြီးရနေအနားမှာပတ်ရှာပြီးသပွဲပေါ်မှာလူတာကလန်းဆိုတာကိုမြင်လိုက်ရပါတယ်အဲ့ဒါနဲ့အပြေအမြွှေထွက်လာပြီးကားနောက်မှာထိုင်နေကအရဲတုံနေတဲ့ဒီဟိုမြင်လိုက်ရပါတယ် ဆယ်အားငါရုတ်အမှုပါလမ်းစာရပြီဆိုပြီးလူသားကားလမ်းဟာတရက်ခံပဲဆိုကယန်းစကတ်မှာဂါလက်ဖိုင်ကိုတာယူကြပါရယ်ရဲအားဂါလက်ဖိုင်ကိုပြီးလိုက်ပြီးဒဲဟိုမူးနေရတာလို့ပြီးလိုက်ပါရယ်ဒဲရတော့တော်တော်ဖြစ်နေပြီဆန်အဲ့လေဘာမှဖြစ်ကြောင်းနဲ့စကံမှုပြောင်းလာရင်သူတို့ဆက်တွေ့ပို့နေမော်ဒယ်အိတ်စာပေးပြီးပြန်ခဲလိုက်ပါရယ်ဒဲရတော့အပြန်ငယ်နီးမှာရဲလီကိုငှက်ကြီးမိတ်ချော်ရဲကွာလုပ်နေပြီးနှစ်ယောက်သားအပြန့်လန့်ချီကျနေကြပါရယ်ဆန်ဆွဲခေါ်တာတော့မှအဲထဲမှာရှိနေတဲ့စကံမှုကခုနကအောင်ကဘာလာလောက်တာလဲလို့ပြီးလိုက်ပါရယ် ရှေးလီယာဂါလန်ဖိုင်ကိုလိုက်သွားလို့ပြပြေးလိုက်ပြီးစကန်မူကတော့စိတ်တိုသွားခါလက်ကိုအတန်ဒီလန်နဲ့ထီးကုပ်ဖဲ့နေပါတယ်။ဒါထဲမှာလည်းသူတို့သိတယ်မင်းပါကြီးထုတ်ထားလဲဆိုတာသူတို့သိကြกว่าဆိုတဲ့အတိုင်းယူချနိုင်ရပါတယ်။ဒေရ်ဆန်ကတော့တက်ကြီးဆေးတို့ကိုခေါ်လာကြပြီးဒေဟယာတွင့်သမျအပွားကြီးဒီကိုလန့်နေပါတယ်။ဆဲအိုလည်းပြတ်ထွက်ကြဖို့နဲ့တဲ့သေးအတုနဲ့လုံနေတာမှီသွားရင်အဖန်ခံရလိမ့်မယ်လို့ပြောနေပြီးဆန်ကလည်းဒေဟယာစိတ်ကိုချော်တာဆန်မှဆိုပြီးပြောနေရပါတယ်။ ဒီလိုနဲ့လူတာကားလန့်ရဲ့အကူမစ္စတာကားလန့်စီကိုတွားကြပြီးကျွန်တော်တို့ဟာခမန်းကြီးလူတာအကြောင်းလိုက်နေတယ် FBI သုံးတော့နေပါလို့ပြောလိုက်ပါတယ်မစ္စတာကားလန့်ဟာငົ້າတစိပ်ပြဆိုလို့ဒဲရကျွန်တော်နေချာဖြစ်သွားပြီးဒစိပ်ပေးပြီးရတယ်ကျွန်တော်ဟာအစ်စ်ပါဘသူအားရဲတစိပ်အမှုနဲ့လိမ်ပါလဲဆိုလို့ဆက်အားတစ်ချက်လမ်းရလိုက်ရပါတယ်မစ္စတာကားလန့်ကလည်းထိုင်ခိုင်းလိုက်ပြီးဆက်အားခမန်းကြီးအောင်မတော်တဆမှုတစ်ခုကြောင့်တကူလုံးထိခက်တဲ့အရေးနဲ့တဆိုးခဲ့ရရင်တော့ဆိုလို့မစ္စတာကားလန့်ကထိုင်လိုက်ပါတယ်ဆက်အားမဟုတ်ဘူးလားဆိုလို့ကားလန့်ကဟုတ်တယ်လို့မထင်တာလို့ပြန်ဖြေလိုက်ပါတယ် ဆန်အယ်လေဒါဖြစ်ရင်အဖြစ်မှန်အောင်ပြပြပေးပါပါလို့ဂါလန်ကအဖိုးကြီးတယောက်ထင်တာကဘာမှအတော်မဝံ့မအောင်ကွာလို့ပြောပါတယ်ဆန်အယ်လေသူတို့ကလူသားအတွက်အမှုမှန်ပေါ်အောင်လုပ်ပေးကြမှာပါဆိုလို့မစ္စတာဂါလန်ကငန်းကြီးကိုဖရန်အိုဘန်ရေးတတ်တာလို့ပြောလိုက်ပါတယ်ဆန်အယ်လေခင်ဗျားကဘာလို့အဲ့လိုထင်တာလဲဆိုလို့မစ္စတာဂါလန်ကခားထင်တာမဟုတ်ဘူးတမျိုးလို့လိုအပ်သိကြရလို့ပြန်ပြောပါတယ်ပြီးရနေသူ့ညီလေးရဲ့ကပြားလေးကိုငန်းကြီးလိုက်ပြီးလူတိုင်းဟာလူသားကိုကြောက်ကြရလို့အစားကြည့်ပြီးဇလန်းလေးကိုပြန်ပြောပြပါတယ် လူသားဟာတာမန်သူတွေထက်လူကောင်ပကြီးရမလို့လူမျိုးရတုတိုင်းဟာသူ့ကိုတောက်ကြအနိုင်ချင်းကြပါလေအုံတော့ကလည်းတိတ်မကောင်းသလိုသူ့ညီလေးကအများထင်နေသလိုမကောင်းဆိုးဝမဟုတ်ပဲကျဉ်တာတက်တဲ့လူလေးပဲဖြစ်ပါလေလူသားဟာစိတ်ယုံမှအတန်ရှိထွက်တဲ့သူဖြစ်ပြီးလူတိုင်းရဲ့အ배ခံဖြစ်ပေမဲ့ဂျက်စီအိုဘရိုင်ယန်ကတော့လူသားကိုကပြူဆိုင်ပေးတယ်တဦးတည်သောလူသားပဲလို့ပြောပါတယ်သူ့ကိုယ်တိုင်ကလည်းခလေးတော့ဖြစ်မောဆိုးဖို့မလို့သူ့ညီလေးကိုကပြူမဆက်နေတာမလို့လူသားဟာဂျက်စီကိုအတော်လေးခင်တွေ့ပါတယ်ဒါအိုးဂျက်စီရဲ့ယောက်သားဖရက်ကမကျေနပ်ပါဘူး ဒီလိုနဲ့တနေ့မှာတော့ဂျက်စီကအဲရ်ရ်နေပြောသွားခဲ့ပြီးဖရက်ကလည်းမိမဆောကတ်နေကလူသားစီကိုတန်တက်တက်နဲ့ယောက်ချလာပါလေလူသားကလည်းဂျက်စီပုံလေးကိုထိုင်းဆွဲနေရမှလို့ဒေါသအကြီးထွက်သွားပြီးတန်တက်တက်ရှိုက်ပြလိုက်ပါလေပြီးရနေလည်းလေဘေးမှာတန်ချိုးနဲ့ချိန်လိုက်ပြီးကားလည်းတဝန်းလုံးကိုပတ်ဆွဲကားမသိမချင်းတတ်ခဲနေတာပဲဖြစ်ပါလေတမျိုးလုံးကဒီဖြစ်ကွက်ကိုသိပြီးမဲ့ဇက္ခံမှုကတသက်ငယ်ချင်းမှုလို့အမှု့ကိုဖျောက်ပစ်လိုက်တဲ့အပြင်မျိုးနဲ့လူတို့ကလည်းလူသားကသူ့တို့ကြောက်ရတဲ့အပေးခံဖရက်ကမျိုးရဲ့အရေးကြီးတဲ့ပုံကုံမှုလို့ဒီကိစ္စကိုမေ့ပြေပြောက်ပဲနေပစ်လိုက်ကြတယ်လို့ဆိုပါတယ် ဆရာခမရရောဖရက်ကိုဘာသိမှမရှိဘူးလားဆိုလို့မစ္စတာကာလန်ကအဆရောငါတမျိုးလုံးကိုတတ်ချင်ပြပေဘူးဘဝဟာတူတယ်ကွာလူတယောက်ကိုထိုင်မိုးနေဘူးငါ့မှာလောလောတဲ့အခြေမရှိဘူးလို့ပြောလိုက်ပါတယ်။ကောင်မလေးကလည်းသူ့ကိုယ်သူတတ်တယ်ထွားတာဖရက်ကလည်းဘာမှသိတာမဟုတ်ဘူး။ तू ကလည်းမေးမစော့နေစိတ်လုပ်ပြီးတော့ငန်းကြီးကိုလုပ်မိသွားတာ။ငန်းကြီးကလည်းဓာတ်ခောက်ကြောက်လက်လျှော့မိလိုက်တာပါဆိုပြီးဇလန်ကတော့ဒါပါပဲလို့ပြောလိုက်ပါတယ်။ဒါကြောင့်ဒဲဟားသူ့လက်တီပါလို့အတန်ဒီလန်လည်းပဇက်ကနေသူ့သားကိုထွက်လာလဲဆိုတာကိုသိပြီးလူသားကသူ့မသိခင်ခန်းစားခဲ့ရတယ်လို့ပြောငါ့ကိုလှုပ်ပြနေရလို့ပြောလိုက်ပါတယ်။ ကတော့ဒီကိစ္စတွေပဲဖြစ်ခင်ပါလူသားအလားအောင်ရှာမယ်ပြီးရင်မိချို့ပြင်မယ်ဆိုလို့ဆက်အားအဲ့လောက်မလွယ်ဘူးဒင်းလို့ပြောလိုက်ပါတယ်လူသားကလမ်းပေါ်မှာဒီဟုတ်တိုက်ပါသွားတာမို့လို့သူ့အသားတွေအချိုးတွေအရတစားစီဖြစ်နေပြီဘလို့မှရှာမရတော့ဘူးလို့ပြောလိုက်တာကြောင့်ဒင်းလည်းကြောက်စိတ်တွေစောင့်ဝင်လာပါတယ် ပြည့ ane, do, ine, be, ်ရတယ်တွက e, ်ရသူကိ lo, ale, todo, ga, ro, ုအပ um, so, ြည့ sa, ay, ်ရနေပြီငါကုလိုဖြစ်ရတာအဲ isa, ya, ့ဓာရိကြောင့်မစင်သာကြည့်ကွာဒူတရသရေကိုမြင်ထွက်ပြေးကြတယ်ငါတို့ကြမှာငါတို့ဥတတ်မဲ့သရေကိုလိုက်ရှာနေရတယ်လို့ပြီးတော့မေမေရောငါနဲ့အတူတူကားထဲမှာတနေကုန်နေနေရတာစိတ်မကုံဘူးတာတော်ပြီမိမသားလုချင်တာလုတော့ငါရောဘာသရေကိုမှမလိုက်တော့ဘူးဆိုကနေရာကိုထွက်ပြေးသွားပါလေဒီလိုနဲ့ပဲဇလန်းအဆာကငရဲခွေးကြီးနဲ့တွေ့ကြတာဖြစ်ပြီးဒင်းလေဆန်စီကိုတချို့ရဲပြန်ပြေးလာပါတယ်ဆန်အပ်လေငါမျိုးကိုလိုက်ရှာနေရဒင်းဆိုလို့ဒင်းရဆန်မဲကုဘာလို့မလာလဲလို့မေးလိုက်ပါတယ် ဆန်အလေးဘာမှလုပ်လို့မရတော့ကြောင်းနဲ့မင်းငရဲကိုပြန်သွားရတော့မယ်တဲ့လို့ပြောလိုက်ပါတယ်။ပြီးရနဲ့မျက်လုံးကအဝါရောင်ဖြစ်လာတာမို့လို့ဒင်းရခွေးမသားမင်းငါကြီးဝင်ပူးထားတာမလားလို့ပြောလိုက်ပြီးဆန်ဟာနရဲစီကိုတွန်းထုတ်ပစ်လိုက်ပါတယ်။ပြီးရနဲ့ဒင်းကိုငါ့ကိုယ်ထဲမှာဘာသူမှမရှိပဲဒါငါကိုယ်တိုင်ပဲဆိုတာဒင်းကိုလည်းလဲပေးညက်တတ်ဖို့လုပ်ပါ යි ။ဒါမှမဲအဲ့ဒါရိယာဒင်းစိတ်ထဲမှာထင်နေတာဖြစ်ပြီးဆန်ဟာဒင်းကိုအသိစိတ်ပြန်ဝင်အောင်လုပ်နေရပါတယ်။ဒီလိုနဲ့ဒင်းသင်ပုံတဏ္ဍာရီတို့ရောက်မှာတော့ဘော်ဘီရောက်လာပြီဆန်အောင်လာတွေ့ပါတယ်။ တေယောဆိုလို့ဆန်ကအထဲမှာရှိကြောင်းတဲ့ဒင်းဟာကတ်တုန်ကားထိုင်ကြည့်နေပါတယ်ဖြစ်ရှင်တော့ကတ်တုန်ကားလည်းလေဘေးကိုတိုးနေချိတ်ပြီးဆွဲပြနေရမှန်းလို့ဒင်းလည်းအချိန်နေပို့ဆိုးနေပြီးဘော်ဘီကတော့ဆန်ကိုဂျပန်ရှိအောင်စအောင်နေတယ်သိရောကအကြောင်းပြောပြပါတယ်ဆန်ကဘော်ဘီကိုဂျပန်လိုနားနေလို့လားဆိုလို့ဘော်ဘီကဘုတ်ခုနိုချစ်ချင်းပါအချိဆိုင်ဆိုပြီးဂျပန်လိုမှုတ်ပြလိုက်ပါတယ်ဆန်ကလည်းတွွာလိုက်တာလို့ပြောလိုက်ပြီးဘော်ဘီကဒီလိုတစ်စိမျိုးကိုဂျပန်နေရအကြောက်ရရနဲ့ဖတ်ဆတ်တတ်တဲ့တစီဘူရူဘူရူလို့ခေါ်တယ်လို့ပြောပါတယ် သူ့ကိုတိုက်ဖို့ဆိုရင်တော့သူကြောက်တဲ့အရာနဲ့တိုင်ပြန်တိုက်ရမှာဖြစ်ပြီးမဟုတ်ရင်တော့အလားအောင်းမိရှို့ဖို့ပဲလိုပါလေအဲဒါကြောင့်ဆန်လေဒဲကိုသူနဲ့ဘော်ဘီကအလုအသွားလုပ်နေတဲ့အချိန်နဲ့မင်းဘာမှဖြစ်တော့ဘူးဒင်းလို့ပြောလိုက်ပါလေဘော်ဘီကလေအကြောက်တရားနဲ့ပြတ်တိုက်ရမယ်ဆိုတာဟုတ်ပေမဲ့အဲ့ဒါကြီးကမဟုတ်ဘူးလို့ဆိုလို့ဆန်啊ဒီနီးပဲရှိရလေလေဘော်ဘီလို့ပြောလိုက်ပါလေဒဲကလေကတော်ကားထိုင်ကြည့်နေတော့ခွေးဥတန်ကြီးကိုကြားလိုက်ရပြီးတကားဖြတ်ဝင်လာတဲ့စကမ်းမို့ကိုမြင်လိုက်ရပါလေ မင်းတို့ကပါလို့ friend အမှုကိုပြန်လိုက်နေကြတယ်ဘာလဲငါ့ကိုဖမ်းချင်လို့လားဟုတ်တယ်ကွာငါငါငားငယ်ချင်လို့မဖမ်းချင်လို့လှုပ်ပြလိုက်တာကွာဘာဖြစ်လဲဆိုပြီးဒင်းကိုတက်တက်နေပြစ်ဖို့လုပ်ပါရည်ဒါမဲ့ဒင်းဟာအမလီတက်တက်ကြီးဆိုပြီးကြက်တောင်နဲ့ညှိုက်ထလိုက်တာပုတ်ကြပါရည်ဒီလိုနဲ့စက္ကန်မှုလေခုံပေါ်ပြုတ်ချသွားပြီးသူနာတဲ့မှာလဲလူသားအတန်အောင်ကြားနေရတာကအเจ้าလုံးမီနှလုံးရက်သွားပါရည်ဆန်တဲ့ဘော်ဘီကလဲတက်ခွဲဆက်တွေကိုရောင်းနေကြပြီးလူသားအထွတ်မလာလို့အကြိုက်ရနေကြပါရည်အဲအားကြောင့်ဘော်ဘီကဒီကောင်မင်းကိုတောင်းနေရဖြစ်တော့မယ်လို့ပြောလိုက်ပြီးဆန်ကလဲတက်နဲ့ကိုချလိုက်ပါရည် ပီရနဲ့လူသာထွက်လာအောင်လို့ဒေါသဖြစ်အောင်စလုပ်ပါတယ်။တပတ်မှာတော့ဒင်းဟာတေဂန်ဒီဖြစ်နေရမှလို့ကြောက်လန့်လာပြီးလီလစ်ကဗေနာအောင်ကြောက်လာပါတယ်။ဒင်းလည်းလီလစ်ကိုကြောက်နေပြီးလီလစ်ကဒင်းငရဲကိုပြန်လာတော့မှလာလို့ပြီးလိုက်ပါတယ်။လေရဆိုတာငရဲမှာအနည်း၄၀လောက်ရှိတာမှလို့ငရဲမှာဖြစ်ခဲ့တာတွေကိုမေ့သွားပြီလို့ပဲပြောဖို့နေအာလွန်ဟာလွမ်းနေကြတယ်လို့ပြောပါတယ်။ဒင်းကလည်းမဟုတ်ဘူး၊မင်းကတကယ်မဟုတ်ဘူးလို့ပြောနေပြီးလီလစ်ကဒင်းကိုကြောက်အောင်လို့မျိုးစုံထောက်လန့်ပါတယ်။ တဖက်မှာဆန်အဲ့လေလူသားထွက်လာအောင်လို့မျိုးစုံလုပ်နေပြီးမရတဲ့အစုံလူသားဆွဲထားတဲ့ဂျက်စီရဲ့ပုံတွေကိုဆွဲဖြက်ပြစ်ပါတယ်။အဲ့တော့မှစက်တွေဆားနေတဲ့လာပြီးလူသားထွက်လာကဆန်အောင်တက်ကြီးမဲ့ကြီးတက်ခိုက်ပါတယ်။ဒါကလေတဖက်မှာလီလီချောက်လက်နာအောင်တောက်ခတ်နေရပြီးနှလုံးရမတက်ဖြစ်နေပါတယ်။ဆန်အဲ့လေလူသားလက်ကနေရားအောင်ကျုံပြီးပေါ်ထားတဲ့ချင်းချိုးကြီးကိုပြိဆွဲကလူသားလေပင်ကိုချိန်ပြီးလိုက်ပြီးဘော်ဘီကိုအချက်ပြလိုက်ပါတယ်။ဘော်ဘီကလေဆန်အချက်ပြနဲ့ကောင်းအောင်မောက်ထတ်သွားပြီးလူသားလေမြေကြီးပေါ်တိုးတိုက်ပါသွားကကြောက်လန့်ပြီးပြောက်ခဲ့သွားပါတယ်။ ဒူတာမရှိတော့ဟာနဲ့ဆက်တွေလည်းချက်သွားပြီးဒဲဟလည်းချက်ချင်းဆိုသူလိုပဲပုံမှန်အတိုင်းပဲဖြစ်သွားပါဗါးကိစ္စတွေပြီးသွားတဲ့နဲ့ဘီအာတူတူတောက်ကြပြီးဒဲဟကဘလို့ရီဖြစ်ခဲ့ရလဲဆိုတာကိုဆန်တို့ပြောပြတာအောင်နှာထောင်းနေပါဗါးဘော်ဘီကလည်းဒဲဟကိုကြောက်နေတယ်ဒီလုတ်ကိုဘလို့ဆက်လုပ်မှာလဲဆိုလိုဒဲဟက"သူမကြောက်ကြောက်နေလားလာလီဘဲကောက်ကိုဖမ်းပါလေအခုပဲတော့ဖမ်းမယ်လို့ပြောလိုက်ပြီးဆန်တို့လည်းသဘောရသွားတဲ့ရှိမောလိုက်ကြပါဗီကလည်းဘော်ဘီကပြန်သွားပြီးဆက်လဲဘော်ဘီကိုခ유ဆိုင်ဖို့နဲ့ဒဲဟကိုမင်းတို့ဆုံးအချိန်ဒီမှာဘာရင်မြင်ခဲ့ရလဲလို့မေးလိုက်ပါ ဒီကတော့ဆံမေးတာကိုနေမိုးပြင်နေတော့ဆံမျက်လုံးကရုတ်တရက်ဆိုသူတော့အဝါရောင်ဖြစ်သွားတာကိုမြင်လိုက်ရပါတယ်။ပြီးရတယ်မတိပါဘူးအခန်းထဲကိုမြောက်တဲ့အညာကြီးရောက်လာတာပဲဆိုပြီးဆံအမေကိုပြန်ပြေးလိုက်ပါတယ်။